မင်္ဂလာပါရှင်နိုဝင်ဘာလ၁ရက်နေ့မနက်ပိုင်းရရှိထားတဲ့မိုးလေဝသအခြေအနေတွေကိုကျွန်မရွှေရည်ဒီကနေ့တင်ဆက်ပေးသွားမှာဖြစ်ပါရှင်ဒီကနေ့မနက်ပိုင်းရရှိထားတဲ့ပုံကြီးရဲ့ခမာတော့ကပ်လီပင်လေပင်နဲ့ဘင်္ဂလားပင်လေအောင်တောင်ပိုင်းမှာတိမ်အသင့်တင့်ရနေတိမ်ထွန်းနေပါတယ်ကြံမင်္ဂလားပင်လေအောင်မှာတော့တိမ်အသင့်တင့်ပြထုံးနေအောင်တွေ့ရပါရှင်မြန်မာနိုင်ငံပေါ်မှာတော့တောင်ပို
ပြီးတော့ကြက်နေတိုင်းမှာတော့တနာရီ15မိုင်နှုန်းတက်ခတ်နေပါတယ်ရှင်မြန်မာနိုင်ငံတောင်ပိုင်းဒေသကြီးရဲ့မိုးလေဝသခန့်မှန်းချက်တွေအနေနဲ့ကတော့မော်လမြိုင်နဲ့ဖအန်ဒေသကြီးမှာတိမ်ထူရနိုင်ပါတယ်ရန်ကုန်မနီယာကွတ်ကြားမိုးထစ်ချုံရနိုင်ပြီးတော့စစ်တွေမကွေပသိမ်ပဲခူးနဲ့တဝယ်ရီမှာတော့နေရာကြီးကြီးရနေနေရာစစ်စစ်မိုးထစ်ချုံရနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင် မြန်မာနိုင်ငံမြောက်ပိုင်းဒေသကြီးရဲ့မိုးလေဝသခန့်မှန်းချက်တွေအနေနဲ့ကတော့မြကြီးနားမှာအများအားဖြင့်တာဟနိုင်ပါတယ်။ဟာခါ၊မုံရွာ၊မန္တလေး၊လာရှို၊တောင်ကြီး၊ဟဲဟို၊လိုက်ကော့စတဲ့ဒေသတွေမှာတော့မိုးရွာသွန်းနိုင်ပါတယ်။မန္တလေးမှာနေရာကွက်ကြားနဲ့ကြံနေတိုင်းမှာတော့နေရာကြီးကြီးရနေနေရာစစ်စစ်မိုးထစ်ချုံရနိုင်ပါတယ်ရှင်။ မွေးချိန်ခန့်မှန်းချက်နေနေရတော့ကချင်ပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်ဒေသတွေကလွှဲရင်ကျန်းဒေသတွေအားလုံးလိုလိုမှာမွေးချိန်တွေက40မီလီမီတာနဲ့60မီလီမီတာလောက်ကျွာသွားနိုင်ပါတယ်ရှင်။ညဘူးချိန်ခန့်မှန်းချက်နေနေရတော့ကချင်ပြည်နယ်၊ချင်းပြည်နယ်၊ရှမ်းပြည်နယ်နဲ့ကယားပြည်နယ်ဒေသတွေမှာညဘူးချိန်တွေကစက်တုံးဒီဂရီ၊စင်ဒီဂရိတ်ကနေ17ဒီဂရီ၊စင်ဒီဂရိတ်အောက်ကိုလျော့ကျနိ
ကျွန်တော်တို့ကတော့ဒီနေ့ဒီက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 နေ့
အမြင့်ဆုံးပူချိန်ကတော့38°C လောက်မြင့်တက်နိုင်ပါရှင် ဆက်လက်ပြီးတော့အာရှဒေသကြီးမှာရှိတဲ့မြို့ကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရှင် ကျေးဇူးများတင်ပါရှင်